ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှလည်းပရိသတ်များအတွက်ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့အောက်လန်းဘိုးထင်ဇလန်းမြောက်ကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲစိတ်သိမ်းပြီးဆိုရင်ဒီနေ့ကျွန်တော်အစီအစဉ်လေးကိုစလိုက်ပါမယ်ခင်ဗျာမောင်ဘိုးထင်ဖိုးထွေးနဲ့တာယရွာပင်ချောင်းဆက်မှာထိုင်ပြီးတစုံတစ်ခုကိုစောင့်မျှော်နေကြလိမ့်တယ်သူတို့စောင့်မျှော်နေတဲ့ရာမှာမိကျော်ဖြစ်လိမ့်တယ်မိကျော်ရဲ့အဘနဲ့အမပြောပုံရသူမဟာယခုချောင်းကိုနေတိုင်းခိုးချောင်းခိုးဝက်သွားနေသည်ကိုရွာမချောင်းဆက်မှရှိတဲ့လေခွေးများဖက်ရှင်သွားခွာတဲ့ကလေးများပြောစကားရသိရလိမ့်လေအလင်မပေးအမြဲတမ်းစောင့်ကြည့်နေလေတဲ့မောင်ဘိုးထင်တို့မိုးကြိုးသက်တောင်ဝေးသွားယူခြင်းရပိုင်းတွင်ကိုပင်မိကျော်အဝတ်ထုတ်ကိုဆွဲပြီးလင်နောက်လိုက်ဖို့ကြံစီသည်မှာသုံးချိန်ရှိနေပြီဖြစ်ရာအချိန်တွေကတော်ပင်ဆိုးနေပြီဖြစ်တော့လေဖိုးတွေကသူ၏ချေလုံး၍ပိုးပန်းနေတဲ့မိကျော်မှာသူနှင့်ချစ်သူတော်မှဖြစ်သေးချားသူနှင့်လိုက်ပြေးဖို့ကြံနေလေရာအတော်ဝင်ကြီးကွက်ကွက်ဖြစ်ပြီးတော့မောင်ဘိုးထင်နဲ့တာယာအားရင်ဖွင့်နေလေတော့လေဘိုးထင်အားတာယာငါမျက်နှာလေးကြည့်ပါကွာဟောဒီပေပင်ရွာမှာငါလောင်နေနေခန့်တဲ့ကောင်ချောတဲ့ကောင်ရှာကြည့်စမ်းပါပေကောင်ရှိလို့တော့ဟိုဒေါ်ရင်မေသားကိုသူရရှိရလေဗျာခမရတဲ့အပုံကြီးတာတာပဲဟာငါယောက်ျားအစ်စ်တွေပြောတာကွာ तू ကလှကျင်လွားကြည့်တော့မိမစိတ်နည်းနည်းဝင်နေတာမင်းတို့လည်းတည်တာနဲ့အန်ကောင်ဖယ်လိုက်ကွာအဲ့တော့ရွာတော်မန်းရဲ့ကိုမျိုးရင်းကခမရတဲ့တာတယ်လေအဲ့လိုမိမရာပြီးသားလေကွာလူပြိုတွေကပြောတာငါပြောတယ်လူပြိုတွေကအဲ့ဒါဆိုဟိုရွာရှိပိုင်းဒီဘိုးတွေကလည်းကွာကြည်ကွဲတော့ကောင်းမကြည်ကွဲခွေးထဲမှာပဲမင်းဘိုးထွေးရမောင်ဘိုးထင်ကိုမကြည်သလိုကြည်လိုက်ပြီးတော့ပြောလိုက်မှာမောင်ဘိုးထင်ငြိမ်သွားလေလေအဲ့ဒီခါမှာဘိုးထွေးရဆွေးဆွေးမြေ့မြေ့ပြောတဲ့အတန်းကပေါ်လာပြန်တယ်ငါလေးမိကျော်ရဲ့လက်ကလေးတော့မကင်ဘူးသေးပါဘူးကွာငါသူ့ပေါ်ချစ်တဲ့အချစ်တွေကဖြူစင်နဲ့ရိုးသားတယ်အပြစ်ကင်းတယ်ကွာဘာပြင်းကင်းတာလဲအမမကြီးကျော်ကိုလက်လိုက်ဆွဲလို့ဟိုကပါရဲလိုက်တာလीအဆောင်ကောင်းလို့လွတ်တဲ့သူကများကောက်ဘုံနာမိုရှိရဆိုပြီးလိန်ခွာလဲကြုံမသိဘူးမှတ်နေလားဟာအဲ့ဒါချစ်စိတ်တက်တာကွာကောက်ဘုံနာမိုရှိတာတကယ်လीကွာကောက်ရိုးမိုတွေတွေ့လို့ငါတို့အိမ်အတွက်ဟင်းသားရောင်စိန်နာနဲ့ခေါ်တာမင်းရလဲအဲ့ဒါသူကလို့ဖြူစင်နာရိုးသားကြီးလာပြောနေရလဲဟိုဘိုးတင်မင်းကောကောင်းကောင်းကြည်ကွဲလို့မရဘူးလားပြောကွာမောင်ဘိုးတင်ဒုတိယမိငြိမ်သွားပြန်တာယာဒီကချောင်းကိုဖျက်ဆောက်ထားတဲ့တရားလေးကိုသာအာရုံစိုက်ပြီးတော့ကြည်နေလေးတယ်။မကြသောချိန်မှာချောင်းတရားပေါ်သူလူရွယ်တယောက်ရောက်လာတယ်။တာယာကအဲ့လူရွယ်ကိုကြည့်ကဖို့တွေဟူတရားပေါ်စောင့်နေတဲ့သူကရေဦးစင်ရွာဗကြီးငိုကြီးမဟုတ်လား။တာယာရဲ့စကားကြောင့်ဖိုးထွေးနဲ့မောင်ဘိုးတွေတို့တရားလေးပေါ်ကိုပြိုင်နူကြည့်လိုက်ကြတယ်။တာယာပြောသည်မှာဟုတ်ပေသည်။တရားပေါ်မှာလူဟာရေဦးစင်ရွာမှဗကြီးငိုဖြစ်သည်။ထိုအခါမောင်ဘိုးတွေကသူလက်ထူရောင်လာလည်နေကြဆိုတော့လာလည်နေမှာပေါ့ကွာ။เอ้อะลูกไปเทมาเลยบะจีงโง่แน่တော့มีจ่อไม่ใจหรอกป่าวกว่าဟုတ်တယ်ดีหลูยွာได้ไม่ทวาเบ้เนี่ยตราบอมบ่าวลุทายนี่แล้วไม่ติดอูมาโบเนนโนก็อูอองเนมีจ่ออบ้าฤสีค้ายมุเพยะกุช้างตราบี้มาရှိတယ်เลกั่วซักก็นี่หนีပြီးတော့โคยาน้องไล่ผู้ด้วยจั่นสีนี่แหละมีจ่อเนี่ยตูม้าเนี่ยยีซาโกส่องพั้นหยังဖြစ်တော့ดิอะเชิงก็มีจ่อโกพั้นပြီးတော့แล้วมีจ่ออาโคยาไล่ผู้ขอดิหลูก็တော့ไม่มีบาจิมาโบเนนโนก็ดราหน้าโกกัดทวาပြီးတော့ดราออกฉีลีมาส่องจิหนีจาลีတရာပေါ်မှာပကြီးငိုဟာရွာလမ်းဘက်ကိုမျောကြည့်ရင်းနဲ့တခုခုကိုစောင့်မျှော်နေပုံရလိမ့်တယ်။မောင်ဘိုးတွေကနေရာအောက်မှာပကြီးငိုရဲ့မျက်နှာကိုကြည့်ကစိတ်ထဲအတော်လေးစိုးထိတ်နေမိတယ်။အချောင်းတီကမိကျော်နဲ့လိုက်ပြေးမိသူမှာပကြီးငိုများဖြစ်နေမလားဆိုတဲ့အတွေးကြောင့်ပဲဖြစ်တော့တယ်။ပကြီးငိုကနာမည်လေးလိုက်ဖက်စွာသူ၏ရုပ်ရည်ဟာပြောရတော့ခတ်ပြီးတယ်။သူ၏ရုပ်ရည်ကိုကြည့်ပြီးတော့နာမည်ကြီးပကြီးစရာကိုပုံလူဆွဲခိုင်းရာငိုပြီးတော့ပြန်သွားသောကြောင့်ပကြီးငိုဟုနာမည်တွင်လာခြင်းဖြစ်တော့တယ်။ပကြီးငိုကြီးနာမည်ရင်းကိုတော့သူတို့မသိပဲအရက်ထဲမှာတော့ပကြီးငိုကိုပကြီးငိုဦးသာသိကြပြီလေပကြီးငိုဟာသူ့ဦးမျက်နှာမှာရှေ့ကိုငေါထွက်နေတဲ့မေးစီသူစီးကြလာချွေးများကိုပြူကျယ်နေတဲ့မျက်လုံးချုံထွက်နေတဲ့နှာခေါင်းပါလုံးရဲ့မျက်ခုံးမွေးပေါက်ပါလီစောက်ထင်းစရာရှိတဲ့မျက်ခုံးထော်နေတဲ့နှာခမ်းတို့ကိုပိုင်ဆိုင်ထားသည်သူ့ဦးမျက်နှာမှာထွက်နေတဲ့ချွေးများကိုခွင်နေတဲ့ခြေထောက်ကောက်နေတဲ့ဖင်တို့ကိုဖုံးကွယ်ထားတဲ့ပစိုးပေါ်နှာခမ်းစားပြင်တုတ်လိုက်ရတရားအောက်ခြေမှာရှိတဲ့မောင်ဘိုးထင်တို့မျက်နှာလွှဲလိုက်ရပြီးမောင်ဘိုးထင်မှာအတန်တိုးတိုးနဲ့ဒီလူတကူလုံးချုပ်ပြီးပုံဆွဲခိုင်းဗကြီးစားငိုနေမကောက်သေပါသေနိုင်နေဗျာတိုးတိုးကွာဝီရှိသေးတော့ခံအောင်ပါပဲဒီဗကြီးငိုကြီးကဘာလုပ်နေလဲကွာဒီလူကြီးရှိနေတယ်ဟိုမိကျော်လာခိုးတယ်ကောင်မလာရဲပဲနေတော့မှာပဲသူတို့ကတရားပေါ်မှာဗကြီးငိုကြီးနဲ့မိကျော်ကြိုက်နေသူအစကထင်းပြီးတော့လဲအနီးကမြင်ရချိန်မှာတော့သူတို့ဤထင်းမြင်ချက်ကိုလက်လွတ်လိုက်ကြလေတော့လေပကြီးငိုကြီးနေတော့မိကျော်ခိုးရလိုက်ပြေးပေါ်ကမှဖြစ်နိုင်ပြီ။တို့တရားအောက်ခြေမှတရားပေါ်ကိုကြည့်နေစင်မှာမိန်းကလေးတန်တန်ကတို့မမြင်နိုင်တဲ့တရားဘက်ချမ်းမှာထွက်ပေါ်လာလိမ့်တယ်။ကိုကိုစောင့်ရတာကြာသွားလား။ကြော်လေလူကြီးလေးကိုစောင့်နေရတာ။ရပါတယ်ကြော်လေးရဲ့
မောင်ဘိုးတင်တို့အံအုံးလို့ရင်ပါးစပ်များပင်ဟာနေမိပါတော့လေသူတို့မြင်နိုင်တဲ့တရားဘက်ချမ်းမှာရှိတဲ့ပကြီးငိုကြီးနာကိုပစိုးဝေးထုတ်လေးကိုလက်နဲ့ပိုက်ပြီးတော့ရောက်လာသူမှာဖိုးထွေအသေးအံပိုးနေတဲ့မိကြော့ပင်ဖြစ်နေလေတော့လေပကြီးငိုဟာသူ့ရဲ့စူးချက်ချအတန်ကြီးနဲ့ရတာပေါ်ကြော်လေးရဲ့ဦးပြောတဲ့စကားအတန်ကြီးကိုတရားအောက်ခြေမှာရှိတဲ့ဖိုးထွေကြော်တဲ့စိတ်တက်သွားတဲ့အထိဘာမဆိုင်ညာမဆိုင်ဖြစ်နေမိတော့လေသူတို့ဘာသာမှမထွက်ပဲတရားပေါ်ကိုကြည့်နေကြလေတရားပေါ်မှာရှိတဲ့မိကြော့နဲ့ပကြီးငိုမှာပြုံးကြီးကနဲ့စကားဆုံနေကြလေပကြီးငိုကြီးရဲ့ပြုံးကြီးကမောင်ဘိုးထင်တို့အတွက်ကျသိမ့်ထားစရာကောင်းနေပြီမမိကြောအတွက်ကတော့ကိုကိုရဲ့ပြုံးလေးတာချစ်ဖို့ကောင်းလိုက်တာကြောရဲ့ရင်နဲ့အေးမြသွားတာပဲအင်းမကြောလေးရဲ့ကိုကိုဘယ်တော့မှခွဲမသွားရဘူးနော်စိတ်ချဟောရီယာနတ်သားလေးကိုကိုကိုထားပြီးတော့ကြောဘလူများထားသွားနိုင်မှာလဲကြောဟာတိတ်စကားတတ်တာပဲဩကိုကိုနဲ့ချစ်သူဖြစ်တဲ့နေရာစားပြီကြောဟာဇန်မင်းမီးလေးတွေလို့စကားတွေတတ်နေကြောထင်အချစ်ရဲ့ဆွမ်းနေထင်းနေနော်ကိုကိုမိကြောနဲ့ပကြီးငိုတို့ရဲ့ချစ်စကားများကိုအတိုင်းသာကြားနေရတော့မောင်ဘိုးထင်တို့အထဲမှာဖိုးထွေးရဲ့မြတ်ဝန်းများမျက်ရည်များရေဝဲလာရာမောင်ဘိုးထင်ကအတန်တိုးတိုးနဲ့ကိုဒီငူဘူးစဉ်းစားမနေနဲ့ဒီကိစ္စအာမန်ဖြိုးစင်မဟုတ်ဘူးဗျာအမမီးကျော်ကဒီပတိငူယူဘလို့လို့ပုံမှန်နေတော့နဲ့သူအာဒီလိုပြုံးမှာမဟုတ်ဘူးဗျာဒါပုံမှန်မဟုတ်ဘူးမင်းဆိုလိုတာဟောဖိုးထွေးကမင်းကလည်းအားလိုက်တာကွာဘိုးနေပြောသူငါလည်းထင်မိတာပါဒီပတိငူကြီးမိကျော်တို့ခုနဲ့ပြူစားရတာပဲဖြစ်ရမယ်ကွာအီးကွာဖြစ်နိုင်တယ်ငါလို့ချောမောလာပါတယ်လူတော်ချက်ချင်းအပြေမပြေးဒီလူယူတော့မိကျော်ပုံမှန်စိတ်နဲ့ပြေပြီးမှမဟုတ်ဘူးဘိုးရီစိတ်သက်သာရဟန်နဲ့သူဤထုံးစံတိုင်းကိုရီသွေးစကားဆူလိုက်ရာမောင်ဘိုးရီနဲ့တာမျက်မှောင်ကြုတ်ကကြည့်လိုက်ပြီးတာရမမင်းတို့အမြင်ကတ်လာပြီကွာဟေးဘိုးရီထားလိုက်ကွာမိကျော်နဲ့ပကြီးကိုကြီးညားပါစေငါတို့ပြန်မလာကောင်းတယ်ကြုတ်လေပကြီးငိုကြီးအပြော်တွေမဖြတ်ချင်တာနဲ့တော်ပဲဟာမလုပ်ပါနဲ့ကွာမလုပ်ကြပါနဲ့ငါပျော်လို့ပြောမိတာပါကွာမလုပ်ကြပါနဲ့သူတို့တွေစကားပြောနေကြတဲ့ချိန်တရားပေါ်မှာပကြီးငိုနဲ့မိကျော်ရဲ့အတန်းကိုမကြားရွေးကြည့်လိုက်ကြ ਈ ဟာမရှိတော့ဟာလိုက်ပါဟာလိုက်ပါဖိုးတွေကရှေ့သုံးမှာတရားပေါ်ကိုတက်လိုက်လေတဲ့ဂျိုးချောင်းဆက်မှာဖြစ်နေသောကြောင့်တရားနဲ့အတော်လှမ်းနေဒါကြောင့်အလဲလဲကွဲကွဲဖြစ်နေသေးလေတဲ့ဖိုးတွေရဲ့အဖြစ်ကိုနောက်မှရှိသောတာရမစိတ်အေးထားပါငါကောင်ရလက်လေးပဲအကန်ခံသေးတော့စိတ်အေးထားပြီးတော့ကိုင်းမိနေကိုဆွဲတက်ကွာတာရအဲ့ဒီလိုပြောလိုက်မှဖိုးတွေကတပြင်းကိုချခါစိတ်ကိုထိမ့်လိုက်ပြီးကိုင်းပြင်းများကိုဆွဲလို့တက်လိုက်ရာရိုးချောင်းပေါ်ကိုရောက်သွားလေတော့လေဘိုးတွေရဲ့နောက်မှာမောင်ဘိုးထင်နဲ့သားတို့ကလိုက်တက်ပြီးတော့မိကျော်နဲ့ပကြီးငိုသွားတဲ့လမ်းကိုလိုက်ပါလေတော့လေမိကျော်ကပကြီးငိုကြီးလက်ကိုဆွဲထားလေတယ်ပကြီးငိုကလည်းမိကျော်အားမကြောက်ရင်အားပေးနေလေတယ်သူတို့နှစ်ယောက်ရဲ့ရှေ့မှာတော့မောင်ဘိုးထင်သားရနဲ့ဖိုးတွေတို့ကလေးဝါများနဲ့ပကြီးငိုကိုချိန်ရွယ်ထားကဟေးလူကိုပကြီးငိုခမမိကျော်ကိုဘယ်ခေါ်သွားမလဲအရူရဲ့ချစ်ချင်းကိုမခွဲပါနဲ့ကွာနော်လူငယ်တဘာဝကြိတ်တာကြိုက်တာငါတို့ကအပြစ်ရှိလို့လားကွာပကြီးငွေဤစူးစစအတန်ကြီးနဲ့မောင်ဘိုးရင်တို့ကကြပြားဆန်းစွာပြောလာပြီမဲ့မောင်ဘိုးရင်တို့ထဲမှာဖိုးထွေးကမိကျော်ရဲ့လက်ကိုအတင်းဝင်ဆွဲနေတယ်အဲဒီကမိကျော်ကပကြီးငွေရဲ့လက်ကိုဆွဲကကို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 လုံးပါအောင်ဒီမှာကြောက်ကိုဆွဲနေတယ်အေးကောင်ငါချစ်သူလေးကိုမဆွဲဟေးလူခင်ဗျားစကားမများနဲ့မျက်နှာလောင်စလုံးနဲ့မိတ်ဆက်ပေးလိုက်မလားပကြီးငွေစကားမဆုံးငယ်မောင်ဘိုးထင်ကလေးဝါသေးကျိုးကိုဆွဲတင်ပြီးစကားဆိုလိုက်ရာမိကျော်မှာပကြီးကွဲလက်မောင်းကိုလွတ်လာပြီးမျက်ရည်များရေဝဲလာပြီးတော့ကိုကိုဒီကလူချမ်းတွေကကိုကိုနဲ့ကြော့ကိုခွဲလိုက်ပြီးကြော့ကိုကိုလက်မောင်းအတင်းဆွဲတိုင်းဟိုကတင်နာလေးရဲ့လေးခွာတဲ့ကိုကိုရဲ့မျက်နှာကိုလှလာလေးကိုပြစ်တော့ခြေနေမပီးသေးတော့ခဏလောက်ဝေးကြတာပေါ့ကိုကိုရဲ့ဖိုးတွေကမိကျော်ရဲ့လက်ကိုအတင်းဆွဲခေါ်ရင်းမိကျော်ပြောစကားများကိုကြားတဲ့အခါမိကျော်အဲ့ဒီလူကြီးရဲ့မျက်နှာကိုမျက်နှာလှလာလေးနေတော့ယူးများယူးနေလားမသိပါဘူးဟာတော်စန်းဖိုးတွေနေငေါ့ကိုကြိုက်နေငါသိနေရငါအတွက်တော့ဒတ်တာကြီးပဲဟဲ့ငါရဲ့ရှားမမင်းသားလေးကကိုကိုတယောက်တည်းပဲနင့်နားလေထားဟောရှုပ်နေရနင်းယူးနေပြီဟာမောင်ဘိုးတွေကဖိုးတွေကိုကြည့်လိုက်ပြီးကိုဖိုးတွေအမမီးကျောက်ရွာပြန်ခေါ်သွားဗျာဒီလူကြီးကိုကျုပ်လို့မေးစရာရှိသေးတယ်အေးဒါဆိုငေါက်သွားပြီဖိုးတွေကမီးကျောရဲ့လက်ကိုဆွဲပြီးတော့ရွာဘက်ကိုဆွဲခေါ်သွားလိမ့်တယ်မီးကျောကပကြီးကိုရှိရဟိုတမင်လည်းပြန်လှည့်ကြည့်ကကိုကိုကျော်လေးပကြီးငိုမကြော်လေးဥပစက်မှာအော်ကမိကျော်နောက်ကိုလိုက်ရန်ပြင်လိုက်စဉ်ဒါရရမောင်ဘိုးတွေကလေးကွာသေးပြီးဆွဲပြီးတော့ပြေခံပြုတ်ကချိန်ချောက်လိုက်ကြပါလေတော့လေမောင်ဘိုးတွေနဲ့ဒါရပကြီးငိုကြီးကိုမေးမြန်းနေကြတယ်လေးကွာနေပြင်မိဟန်ပြုတ်လိုက်ဘေးမှာရှိတဲ့မြေကြီးကနဲ့ထုမြန်ပြုတ်လိုက်ချိန်ချောက်ကနေမေးမြန်းနေလေတော့လေကိုပကြီးငိုကြီးခမရရေဦးစင်သားမို့ကြုတ်လို့ညာပေးနေရတော့တခြားသူတို့ဒီညာမှာလည်းပွဲပြတ်ပြီအေးပါကွာငါလည်းမင်းတို့အသိပါတယ်မင်းကဘိုးထင်ဦးကောင်ပေါတူးညီตายခမရဗျာမိကျော်စာအခုမှ16နှစ်လောက်ပဲရှိသေးတာခမရတက်ကိုလည်းပြန်ကြည့်အောင်မင်းကလည်းကွာမိမပခတ်လွဲယောက်ျားပစင်းဆွဲစကားတော်ရှိသေးတော့ဘာလဲအဲ့ဒါ
မိန်းကလေးတွေအသက်20လောက်กว่าလဲယူလို့ရတယ်လို့ပြောတာကွာခမရမကြီးစရာတွေမဟုတ်ဘူးကျုပ်တို့ကငိုနေတာပြီနော်ခမရမိကျော်ဘာကြီးလှုပ်ထားသေးပြောအာငါခိုးပြီးမှခိုးကတော်သဲကျုပ်တို့ပြောဘာကြီးလှုပ်ထားဆိုတော့အဲ့မကောင်းတဲ့အစီအစဉ်တွေပြူစားထားလာမေးတာဗျာခမရဘာကြီးရှောက်ပြောနေမဟုတ်ပါဘူးဒီလူညာနေပြန်ပြီညနေချောင်းရဲရေတက်တော့မှကျိုးတုပ်ပြီးပြစ်ချလိုက်အောင်ကိုသားရကျိုးမှမပါတာပဲကွာအာသူ့မဆိုးနဲ့သူပြန်ချီးပြစ်ချမယ်ဗျာမောင်ဘိုးတွေနဲ့တာရကအဲ့လိုချင်းချောင်းနေတဲ့ခါဗကြီးငိုကကြောက်လန့်နေပြီးတော့အဲ့လိုတော့မလုပ်ပါနဲ့ကွာငါ့ကိုပစိုးနဲ့ချီမယ်ဆိုဟိုဟိုရှက်စရာကြီးကွာရေလည်းပြစ်ချမယ်ဆိုရင်တော့ကျိုးလေးပြီးတော့တုတ်ပါကွာတခုတော့မှားခြင်းနဲ့ငါ့ကိုရေလည်းပြစ်ချမယ်ဆိုရင်ပစိုးကို ground လေးတော့ကြိုက်ပြီးပါကွာတင်ဟိုဘော်ဒီပေါ်နဲ့ငါဆက်လို့ပါကွာမောင်ဘိုးတွေနဲ့တာကအသက်ထက်အဆက်ကြီးလာတယ်ဗကြီးငိုကိုကြည့်ကခေါင်းကိုလိုက်ပြီးခမရောက်ပါမလုပ်ပါဘူးဗျာကျုပ်တို့ခမရသုံးတဲ့စီလေးပြီးပါလားမိကျုပ်ခမရဆေးခါတာဆိုကျုပ်တို့သိတယ်မဟုတ်ရပါဘူးကွာငါတို့ကမြစ်တာစစ်ရှာစီလိုက်တာဗျာပြီးမှတော့မပြီးဘူးလားခင်ဗျာမပြီးဘူးသူကျုပ်တို့နှစ်ယောက်ခင်ဗျာမိကျော်ဖိုးတွင်းနဲ့ညောင်းလှုပ်ပြလိုက်မှာတော့ဟာအဲ့လိုတော့မလုပ်ပါနဲ့ကွာငါ့ရဲ့ဈေးကိုပြပါမယ်ဒါပေမဲ့ငါ့ရဲ့ဈေးကသူများကိုတိုက်ရတာမဟုတ်ဘူးကွာကိုရံတောက်ရတာဟုတ်လို့လားကျုပ်ဘပြောတော့သူများကိုတိုက်ရတာလေမင်းဘအောက်လန်းလေကွာငါတို့နီးရထလန်းကွာမတူဘူးမဘိုးတွေနဲ့တားကပကြင်ကိုပြောတယ်ဈေးကိုစိတ်ဝင်စားနေကြလေအဲ့ဒီနောက်ပကြင်ကကပိုက်ထဲမှာငပြောသေးနှလုံးကိုထုတ်လိုက်ကယော့ဒီအားကစေးကွာအာပောက်ကြရဗျာငပြောသေးကိုစေးတယ်ဒီလူငါတို့ပောက်ကြရပြောနေပြီအဲ့ဒီချိန်ပကြင်ကရွာလန်းဘက်ကိုလည်းညှိုးထိုးကကျော်ကျော်လေးပြန်လာတယ်ဘမလည်းမိကျော်မောင်ဘိုးနေနေတားကပကြင်ကိုကြည့်နေတဲ့နေရာကိုလှမ်းကြည့်လိုက်ကြရာဘသူမှမရှိပြီပကြင်ကအပြစ်ပြောရင်ပြန်လှည့်ကြည့်လိုက်ချင်းဟာဘိုးတွေပကြင်ကိုပြေးပြီလားလိုက်ကွာလိုက်အော်ချီတာခွင်းတော့အပြည့်အမြန်နေဟမောင်ဘိုးတွေနဲ့တာကပကြင်ကိုလိုက်နေလေဟာအချိန်တော်ကြာပြေးလိုက်ပြီးတော့မှမိကြလေလေအဲဒီကတာနဲ့မောင်ဘိုးတွေကပကြင်ကိုရဲ့လက်ကိုတယောက်တစ်ဖက်ဆွဲထားပြီးတော့လမ်းဘေးကြီးအုံထဲပင်အောက်ကိုခေါ်သွားခဲ့လေတဲ့အဲဒီအုံထဲပင်အောက်မှာလမ်းသွားလမ်းလာများအတွက်ကုတ်ပြစ်လေးထိုးထားပြီးတောက်ရည်ဥစဉ်လေးပါရှိနေလေတဲ့မောင်ဘိုးတွေနဲ့တာရကပကြင်ကိုရဲ့လက်မောင်းကိုတစ်ဖက်ချက်ကကန်လိုက်ပြီးတော့ထိုင်နေကြလေတဲ့ပကြင်ကမောပန်းနေသလိုကြံတော့မောင်ဘိုးတွေနဲ့တာကဒီလေတော်ပင်မောနေကြလေပြီအေးကောင်လေးငါရေလေးတောက်ပြစီအောင်ကွာပလီပလာမလုံးနဲ့နော်ခမရအမမိကျော်ကိုထည့်ထားတယ်မကောင်းတဲ့ပညာတွေပြန်ထုတ်ပေးရမယ်အေးပါကွာငါချောက်ကခွင်နေတာကွာဆက်ပြီးတော့မပြေးနိုင်တော့ပါဘူးငါထုတ်ပေးပါမယ်ဒါပေမဲ့ငါထုတ်လို့မရဘူးကွာငါဆရာကြီးဥကဲရှိသေးတယ်သူ့ကိုထုတ်ခိုင်းမှရမယ်ကွာပြီးတာပဲဗျာရေတောက်ချင်းကျုပ်ခတ်ပေးမယ်နေဦးမောင်ဘိုးတွေကရေဦးစင်မှာရေကိုခတ်ပေးလိုက်တယ်ပကြင်ကွာရေကိုမတောက်ခင်ဇီးပူတလေးတလုံးကကပိုက်ထဲမှာထုတ်လိုက်ကကြိုက်လို့စားလိုက်ပြီးရေကိုတောက်လိုက်လေတဲ့မျက်လုံးကိုမှိတ်ပြီးတော့ပြန်ဖွင့်ကအာကောင်းလိုက်တာကွာဇီးပူတလေးစားပြီးရေတောက်လိုက်ရတာရေလေးကချိုးနေတာပဲမောင်ဘိုးနေနေသားကလည်းရေစားနေကြလေတဲ့အဲဒီကပကြင်ကသူတို့နှစ်ယောက်ကိုကြည့်ကမင်းတို့လည်းရေမစားဘူးလားရေမတောက်ခင်ဇီးပူတလေးတကြိုက်စားလိုက်ပြီးရေတောက်လိုက်ရေလေးကချိုးပြီးတော့အေးသွားတာပဲကွာမဘိုးတွေနေသားကပကြင်ကိုပေးတဲ့ဇီးပူသီးကိုတယောက်တလုံးယူကစားလိုက်ပြီးရေတောက်လိုက်ကြပါတော့လေသူတို့နှစ်ယောက်မမြင်သေးကပကြင်ကိုဤသဘောကြဟန်နဲ့ပြုံးနေသည့်အပြုံးကိုဖျက်ပါလေတော့လေမဘိုးတွေနေသားကသူတို့ရဲ့မျက်လုံးများကိုပုတ်ပြီးသူတို့ရဲ့ရှိမှရှိတဲ့လူဝသေးချာကြည့်နေကြလေတဲ့အပြေပြောစရာမရှိလားပါခံကြလုံးကသူပြောသောအထံဒီပင်အတော်ကိုသားရနာပြောဝယ်ဖြစ်နေလေတော့သည်သူတို့နှစ်ယောက်ရှိမှရှိနေတဲ့သူသည်သူတို့အားနှစ်လိုဝယ်ပြုံးကိုပြုံးပြနေပြီကြီးလေးတို့အချင်းလေးဘလို့လဲကောင်းပါလေဗျအကူကဘဲရလေဗျအကူကရေဦးစင်ရွာကပါငါညီလိုရွာကမိကျော်ဆွဲကောင်းပါလေးနဲ့မြေတားမျှနေတာလေဟုတ်လားဗျအမမိကျော်တော့ကံကောင်းလိုက်တာဗျကျုပ်တို့ရွာမှာမပြောနဲ့ဒီတနေ့လုံးရှာနေတာအကူတော့သဘောကောင်းမတော်ကောင်းကြည်ကောင်းတဲ့သူရှိမှာမဟုတ်ဘူးဗျဟုတ်တယ်ဘိုးတင်ဟာဒီအကူကိုကြည့်ရတာတကယ်အေးချမ်းလိုက်တာကွာအကူကျုပ်တို့ကူညီရတာရှိရင်ကူညီပါမယ်ဗျဘာကူညီရမလဲပြောမောင်ဘိုးနေနေတာရသူ ਈ ရှိမှရှိနေပကြင်ကိုငေးပြီးတော့စကားဆိုနေကြလေတဲ့ပကြင်ကိုပြီးရစေးရစည်းပူသေးလေးထဲထားတာမဟုတ်လို့မောင်ဘိုးနေနေတာတို့မိကြည့်ပြီဖြစ်ပကြင်ကိုအောင်ယုံဆိုးတဲ့ပကြင်ကိုရဲ့မျက်နှာဟာသူတို့ရဲ့မျက်လုံးထဲမှာတော့မြည်သူများလိုက်မမီအောင်ခံကြနေလေတော့လေပကြင်ကိုရဲ့ဤကြောင်ကြောင်သားကြီးဟာသူတို့နှစ်ယောက်ရဲ့မျက်လုံးထဲမှာတော့ဝင်းဝါနေလေတဲ့ပကြင်ကငါဆိုးထိုးတံပမာအတန်ဒီကလည်းသူတို့ဤနားထဲမှာတာယာနာပြောဝယ်ဖြစ်နေလေဟာသူတို့နှစ်ယောက်ကိုပြင်းမှာထိုင်ပြီးတော့ပကြင်ကိုအားငေးမောနေကြည့်မင်ဖြစ်တော့လေငါညီလေးတို့အကိုအကူညီတစ်ခုလောက်တောင်းချင်တယ်ကွာတခုမကောက်ကိုရာ10ခု10ခုတောင်းအေးပါမင်းတို့ကူညီနိုင်မှမလားတော့မသိဘူးကွာအကိုအတွက်ဆိုမကူညီနိုင်ဘူးဆိုတာမရှိဘူးဗျာဂျေဆုတင်ပါလေကွာညီလေးတို့အကိုလေမ
Minu yuan mijo kubi bala gua. Kubi ama bo, hodi mana bo de? Biasa lu dia lu laku daya ye. Cepu umpa mijo kau tak meju, cepu ni lu kau mana bla bla. Ma bo de ni daya atai pau ni dua bin. Bajing gua sekarang suri jali ni. Ari kama bajing gua biang hi ga. Ni lu lu kau ni memau la. Kau ni ama bo bia, ke bia bia, cepu belu kau ni bia. Tui lu lu mau bahu. Ni lu ni yau ga mijo aku ha kuai ni bia bi, tua kau bia ma bi. Ha, cepu tu aja ma mau buli. Aku cuma bukan ni gua. Aku beli dari sekarang aku mah beli lo. Tuh beli apa lagi pak? Belum beli apa lagi pak? Ngah keliru beli ni dari kau ni awak. Kau jual ni kau susah jin ni. Lepas ni ngah jual ni nyolong oye. Kau jual ni kau dari yang ni. Insya Allah jika ini ah ah oye ni luar ni. Jika jika awi usah itu ini kau jual ni luar ni. Ngah berpaji oye luar ni, pa oye luar ni. Kau nausau engah apa ni mah cangsu dan cai no. Jual ni luar ni lu beli apa ni ni? Erarika aku jual itu pion itu sekarang iba gua. Aku biarlah nahtaumi, jual ulai luan lah iku ya. Mau boleh ni tayaru apa jingu biar le, luan sekarang aku nahtaumi, nyeri nyeri, weh ni jawa lirori. Poreka mijo tu mai engu pion kola pilih, engu yau dek hama mijo amiga, mijo jawa engu lawan ni jaybi, sungau ka emo kutas ini. Mijo apa dika poreko jadi dengan kasau bi nak, pore. Minu mijo lah kau kau ni dekong, tui ke ala, tui bi gua apa eh? Kau ni jauh uji tu uji bahji tu bahji kau gua main ala. Apa jauh apa ye malu, apa lu korang apa ya, apa ala? Jodoh main kau jenuh kau gua, mijo lah kau dekong, betul le? Bajing gua sura tu apa? Apa? Siapa yang jaga aku, yang suka bajing gua lah? Hau deh apa? Sesaya kau ni dah gua, ngada mili dola dola ni. Pagi orang ngopi birai kau ngomah caya le lu gua, ada tu si ni lu mentemu bai, jodoh si ni bai kerana apa me? Poh ini mijo pas kahbiu ni sen, terus si aku mau poh ini taya lu jauh lah jauh ni, ada nak poh ya? Oh, kau poh ya di mana aku? Eh li, mana we mijo lai bukai mana aku bawa lu dah, hulu iyo, ada piu mulu bai bia, aku bawa malai de, kau poh ini bai yo bawa lagi bau ne, he, hulu poh ni. Kau orang bahaya jilu leh mati. Ngalai ngademi kesal, tapi mati yang halu tu kau jauh jauh no biar hari. Okey bayi, asu tua lagi umi. Apa roye jinie bombe? Hei, kelala la puri, ngalu tua. Bicara apa puri kau jauh ingwai ne matua kuat tua jauh ni. Ani nau mah boleh ne taya dia kau dia jika bicara ingli gana kau tua kah taya mah. Ji, biar jile. Hei, betul jile. Cuk ta bahaya, cuk mian jiu wansa sula hupati sula. Sensan ni biasa sih lor, lakau kain ni dah. Terus jadi dia masih berpihak masuk lor de. Oh, labi labi. Mijo, mereka ibu mama sen labi. Encik tanya aku juga. Hei, taya, engah luji berdua le. Uang kau luar le biasa. Oh, rasul ngah dua rumah pihak babu. Engah lena rumah kah lena lain buat caw ni dah. Aduh, ramah bukan eh, jie. Jodoh bahaya di masa ni kain lah. Jie sejajar le jadah tuan no. Oh, rasul ngah le dua le umai caw ni biasa. Mijo, mereka dapat reu kau mah bawang bi, ingwai bi ngoleh mian tua tua lirori. Aina mah boleh ni taya, jei cici laika, ing mau kita tua bi. Mijo, apa mijo? Ni nu balal lu dale? Aku wa mau lah kuai lu. Ni nu ngan ngan cici tu kuai bi, ku mah bayi lah biang ni ale. Ngan keliru biang ni dia kau ngi aw mah. Kuku joli u susai cini le. Le gue ni acuai nyuang lu oin aw. Kuku joli u teriak. Insya Allah jika ini ah lu orang yang luar ni, cepat jika awiyo sebido, tu orang yang luar ni, kuku jolly luar ni, nyabai payi orang yang luar ni, pa orang yang luar ni, nampak ayah abah ni mah cangsu dan cai no, jolly luar ni, ni lu kuku biar ni jaga sekali, belum lu tiri la le, tu kau kain ni suai jom, jauh tu demi lagi apa, bija kah bajin kau biar kain ni sekarang ni aku, ni emas itu wek, anjir lu nak tahu bi, tapi mayung ye tom ye nari pi ni ya. Taya mah teru aku kain ni jangan ubi olai ni. Teru dah jaga sekarang ubi dia nak mijo hadui wito gu sweka. Taya ni mau boleh tu kaya nak gu like pa tua jali lori. Mijo wito gu mau boleh mah tebe ni. Mijo kan jangan teru kau mah ni ni cunga rasu. Taya mah kelalaan ni cua tua lu ye je jika cua pingu cua lah ke jali ni. Cua ping yo jauh ni na jauh mah ramu mijo ka tui kau mah cunga ni sanggu pelai bi. Boleh ni taya. Tidak ni no Yesu, ngam mimi bau ha. Siapa ni biar, terlalu cemoh lah bami. Nataane dulu lune,
နေနဲ့ညားတော်နဲ့ငားကျင်းနဲ့နေတာဟမ်ဟိုကောင်ဖိုးထွေးနဲ့တခြားစီပဲဟုတ်တယ်ဗျာကိုလေကြီးဖိုးထွေးတက်လေအမမီကျော်ချစ်သူအစာပေါင်းရသောတာတယ်ကျုံမအမမရှိလို့နော်ရှိရင်ကျုံမသူ့ကိုပေးတယ်ပကြင်ငိုကြီးပီယာဆွေးစွမ်းကကြောက်စရာကောင်းအောင်စွမ်းထက်နေပြီဖြစ်တော်တယ်မောင်ဘိုးတွေနဲ့တာကသူတို့လွတ်ပြီးဦးထင်ကအုံနေပင်တွင်စောင့်နေတဲ့ပကြင်ငိုစီကိုမိကျော်ကတွားပို့နေခြင်းဖြစ်တော်တယ်သူတို့သတိမထားမိသည်ကရိုးဆက်လေခွင်းမှာရှွန့်ခွာနေတဲ့တာအေးပေတူးနဲ့အောင်တန်းတို့အဖွဲသူတို့ပြောစကားများကိုကြားပြီးတော့ပေတူးမှာကြံသူများကိုတိုးတိုးနဲ့တိုင်းမင်းနဲ့ကြံတဲ့နှကောင်ငေါင်းနဲ့တွားမယ်အောင်တန်းရွာလူတွေတွားပြောအေးအေးပေတူးရဲ့ခေါင်းဆောင်မှုဖြင့်ကြံသူများမှာမောင်ဘိုးတွေတို့နောက်ကိုလိုက်သွားကြပြီးအောင်တန်းတွေကရွာကိုပြေးလွှာပြီးတွားနေပါလေတော့တယ်မောင်ဘိုးတွေကအုံထဲပင်အောင်မှာစောင့်နေတဲ့ပကြင်ငိုစီကိုကြော့မေကိုထဲလိုက်ကအကိုကျုပ်တို့ကျေးဇူးမမေ့နဲ့တော့မမေ့ပါဘူးညီလေးရာပြီးတာပဲရွာကိုလည်းပြန်လာအောင်တော့ကျုပ်တို့မျောနေမယ်ပကြင်ကိုလည်းမိကျော်လည်းလက်ချင်းတွဲပြီးတော့အုံထဲပင်မှာထွက်ခွာလိုက်စဉ်ဘေတူးဦးဆောင်တဲ့အဖွဲဟာနောက်မှအပြေးလေးလှမ်းလာပြီးပကြင်ကိုလည်းမိကျော်တို့ရဲ့ရှေ့မှာပိတ်ရနေလေရာမောင်ဘိုးထင်းနဲ့ตาရလည်းအံဩသွားပြီးတော့ပိတ်ရနေတဲ့ဘေတူးတို့အဖွဲဟာဟေးကောင်လေးဖဲပြလိုက်ကြစမ်းတို့ရွာအပြူတယောက်ကောင်းသားတာမင်းတို့မမြင်ချင်ဘူးလားတို့တကယ်ကောင်းလေကွာအေးဟုတ်တယ်ပြောကွာဘိုးထင်းဒါလောက်ကြက်သေးရှိပြီးတော့တင့်တယ်တဲ့သူနောက်ကိုလိုက်တော့ဒီကောင်းလေကွာအမလေးကိုသားရဒီကောင်းလေးလောင်လေးဘွားနဲ့ပြည့်တယ်ဗျဘေတူးကစိတ်မချေဖြစ်ကတခိုးတရိုးကန်းနေတဲ့မောင်ဘိုးတွေနဲ့ตาရောက်လေးဘွားနဲ့တယောက်တစ်ချက်ပြည့်လိုက်ရာကြောက်လန့်တကြာအော်နေကြလေတော့လေအဲဒီနောက်သူတို့ရဲ့နောက်မှာအော်ဟစ်တန်နဲ့ဒူဖိုးထွေးကမောင်ဘိုးတွေနဲ့ตาရောက်အပြေးလာပြီးလာသီးနဲ့ထိုးပါတော့လေအသေးစပေါက်ဒီမင်းတို့တွေ့မယ်ဖိုးတွေနီးဒူဘေတူးနဲ့ตาရေးကကြံသူများကိုပကြင်ကိုနေမိကျော်အာစောင့်ကြည့်သေးပြီးဖိုးတွေနဲ့ဒူမောင်ဘိုးတွေနဲ့ตาရောက်အဝင်လုံးကြတော့လေဟေးကောင်လေးနေကြအောင်ဟာဒီကောင်လေးစေးမိနေတာဖြစ်မယ်မောင်ဘိုးထင်းနဲ့ตาရဲကခက်လန်းလန်းမှာဥယျာဉ်အတန်တဲ့တဲ့ကိုသာနောက်ဆုံးကြားလိုက်ရပါလိတော့ဒီမောင်ဘိုးထင်းနဲ့ตาရဲဟာမျက်လုံးလေးပေကလက်ပေကလက်နဲ့မျက်စိပွင့်လာကြလိမ့်တယ်အရိကသူတို့နှစ်ယောက်ရင်မြင်လိုက်ရတဲ့မျက်နှာများမှာဖိုးထွေးตาအင်းနဲ့ပေတူးတို့ပြုံးဖြည်းဖြည်းမျက်နှာများဖြစ်ကြလိမ့်တယ်ဥုံဒီကမောင်ဘိုးထင်းနဲ့ตาကိုကြည့်ကရာဇဝင်ရိုင်းလိုက်တာကွာငါတပည့်ကသူကိုယ်တိုင်ပီယာစေးမိပြီမိကျော့ကိုမှကိုယ်တိုင်ခိုးပေးရတယ်လို့ကွာဘာဘာပြောနာလဲမင်းတို့နှစ်ယောက်မိကျော့ကိုပကြင်ငိုစီခိုးပေးတာလေပကြင်ငိုမဟုတ်ပါဘူးဗျာတော်တော်ချောတဲ့သူတယောက်ပါမင်းတို့အခုဒီဘာမှမသိသေးဘူးလားဟိုမှာကြည်စမ်းအဲ့ဒါဘသူကြီးလဲလို့အဲ့ဒါပကြင်ငိုကြီးလေအေးမင်းတို့ကိုသူကပီယာစေးခတ်ပြီးတော့မိကျော့ကိုခိုးခိုင်းတာလားမောင်ဘိုးထင်းနဲ့ตาရတယောက်မျက်နှာတယောက်ကြည့်ကလန့်ဖြန့်သွားရပြန်လေတဲ့မင်းမျက်နှာမျက်ကွင်းနေညိုနေဟဲ့ကောင်မင်းဘာဖြစ်တာကိုတန်ရခမရလိုက်တူတူပဲဗျအဲဒီခါသူတို့ဘေးမှာရှိနေတဲ့ဖိုးထွေးတို့ကသူတို့ပြောနေတာကိုမချားနေအောင်ဆောင်းကကြက်ထုတ်လေးယူပါအောင်ကွာငါးကောင်တွေတန်းရနေလို့ကိုပကြီးငိုတတော်မှု့ရဲကွာငိုယုံနေတဲ့ပကြီးငိုကြီးကိုရွာသားများကချော့မော်နေကြတယ်ပကြီးငိုကြီးကသူများဒုက္ခပေးသူတော့မဟုတ်ပေဘေးမင်းရွာသားများနေတော့ရင်းနှီးကြလေတဲ့ယခုမိကျော်ကဦးအောင်ရဲ့အကူအညီဖြင့်ပကြင်ကိုခတ်ထားတဲ့ပီယာစေးပြေးချိန်မှာပကြင်ကိုနောက်လိုက်ပြေးခဲ့ပြီးကြံခဲ့သောသူဤဖြစ်ကိုသိကရှက်လွန်း၍ငိုယိုကအိမ်ကိုပြေးသွားပြီဖြစ်တော်လေမိကျော်ရှက်လွန်းရင်အိမ်ပြန်ပြေးသွားတာကြောင့်ပကြင်ကိုအော်ဟစ်ငိုကြွေးနေခြင်းဖြစ်တော်လေအဲဒီနောက်ဦးအောင်ကပကြင်ကိုနားသွားကမင်းတို့ဒီလိုစေးတွေဘသူပေးတာလဲပြောစမ်းကျုပ်ကကျုံးလို့ရွာပြန်ဦးကေးပေးတာပါဘာဦးကေးဆိုတာအရှင်ကမိန်းကလေးတွေကိုခြံအောင်နဲ့အချိန်မတော်ဝင်တဲ့ငကေးလားအဲ့တော့မသိပါဘူးဦးကကျုပ်တို့ရွာပြင်မှာတဲထိုးပြီးနေနေတာကျုပ်ကလည်းသူကဆေးပေးတာပြီးတော့မိကျော်စားဖို့ငါပြောသည်ကိုဆေးထည့်ပြီးကလေးမလေးတယောက်ကိုမုပ်ပိုးပေးပြီးခိုင်းတာပါမောင်ဘိုးထင်းနဲ့ตาရကသူတို့ရဲ့ညိုမဲ့တယ်မျက်နှာများကိုတယောက်ကိုတယောက်ကြည့်ပြီးတော့သူတို့ရဲ့စိတ်ထဲမှာတွေးကြပြီးပေါ့ငါကဲရဟုတွေးနေရင်ဘိုးထွေးတို့ကြက်တုပ်ထိုးပေးတာကိုအောင့်တက်တက်နဲ့ခံနေကြရပါလိတော့ဒီဟုတ်ကဲ့ပါဒီနေ့ကျွန်တော်မြန်မာ Ghost Story Channel တင်ဆက်မှုကဒီလောက်ပါပဲနောက်နေ့မှလည်းအောက်လန်းဘိုးတင်ဇလိုင်းမြောက်ကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်အခုလိုပဲလာပြီးတော့နားဆင်အားပေးကြဖို့တပါတဲ့ဖိတ်ခေါ်လိုက်ပါစေဒီနေ့မှချိန်ပြီးနားဆင်ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ပါတယ်ခင်ဗျာကျွန်တော်အန်ခင်မူပါ